ိတ်ထဲမှာတော့လူလူကြီးကကြုတ်ကိုပေးတဲ့လူလူခေါင်းဆောင်ဆိုတဲ့ဂုံကိုဝင်ကြီးဆိုတာတဲ့ပုံမှတ်တယ်2012ခုနှစ်ကစတင်လိုက်တဲ့ဗိုလ်ချုပ်အောင်ဆန်းအထုပ်ပတ်တိရုပ်ရှင်ဇာတ်ကားရိုက်ကူးမှုဟာ6နှစ်ကြာမြင့်ခဲ့ပြီးတဲ့နောက်မှာတော့ဒါရိုက်တာလူမင်းကိုလွှဲပြောင်းပေးလိုက်ခြင်းနဲ့အတူအများပြည်သူကြားဝေဖန်မှုထောက်ခံမှုအတန်တွေနဲ့လှုပ်ခတ်လာခဲ့ပါပြီ။အထုပ်ပတ်တိရုပ်ရှင်ဇာတ်ကားဖြစ်ဖို့ဆိုတာလွယ်ကူလာတဲ့အလုပ်တစ်ခုတော့မဟုတ်ပါဘူး။အထူးသဖြင့်မြန်မာပြည်သူတွေရဲ့ရင်ထဲအသေးသေးကလေးစားမျက်နှာစရာ၊ဂုဏ်ယူစရာတွေအပြည့်ရှိနေတဲ့လွတ်လပ်ရေးဖခင်ဗိုလ်ချုပ်အောင်ဆန်းအကြောင်းကိုရိုက်ကူးဖို့ရမှာပို့လို့ပင်ခက်ခဲနိုင်ပါတယ်ဘူဂျိုတော့လေးစားတာပေါ့နော်ကျွန်တော်ဘူဂျိုရဲ့ fan တယောက်ပေါ့နော်ဒါဘူဂျိုရုပ်ရှင်ကိုတော့တိတ်တော့မမျောလင့်သေးပေါ့နော်အခုလက်ရှိကျွန်တော်တို့ရဲ့ဒီအဲကိုကျွန်တော်လည်းသိနေတာပဲနော်ဘလောက်ထိ capable ရှိတယ်ဆိုတော့အစတော့နည်းတော့ hope လေးတော့ရှိတာပေါ့နော်အခုတော့လည်းဘယ်ပြောမလဲအဲဟုတ်ကတော့တိတ်မရှိသလောက်နည်းပါသွားတာပေါ့နော်ဗိုလ်ချုပ်ရုပ်ရှင်ကိုကြည့်ကျင်ကြတဲ့ပြည်သူတွေအတွက်ရုပ်ရှင်ဖြစ်မြောက်ရေးကော်မတီကတာဝန်ယူပြီး3နှစ်အကြာမှာထွက်ပေါ်လာတဲ့17မိနစ်စာနမူနာဇလန်းတိုကတော့ဝေဖန်အမရမှုတန်တွေနဲ့စုညံခဲ့ရပါတယ်။ဒီပေါ်မှာပထမဆုံးတာဝန်ယူရတဲ့ဒါရိုက်တာမင်းထင်ကိုကိုကြီးအနေနဲ့နှုတ်မထွက်ခင်ကကြုံတွေ့ခဲ့ရတဲ့အခက်အခဲတွေကိုတင်ပြပြောဆိုခဲ့ပါတယ်။ဗိုလ်ချုပ်ရုပ်ရှင်ရဲ့ကူဒီအတွက်ကိုပထမအဖွဲ့အစည်းတစ်ခုနဲ့ကျွန်တော်တို့အလုပ်လုပ်ခဲ့ကြတယ်။အဲတော့လေခက်ခဲတွေအများကြီးပဲအကြီးမားဆုံးခက်ခဲကတော့ကျွန်တော်တို့ခံမှန်းထားတဲ့ဟိုငွေကြေးပေါ့နော်ဘတ်ဂျက်ပေါ့နော်အဲ့ဒီဟာကိုမပြည့်မီခြင်းပေါ့နော်နောက်တစ်ချက်ကလဲပါလဲဆိုတော့ကျွန်တော်တို့ဒီဘိုဂျိုအောင်ဆန်းရွေးရှင်ရဲ့ကူရေးအတွက်ပြည့်ပြည့်စုံတဲ့အထောက်အပံ့တွေကျွန်တော်တို့မရရှိခဲ့ခြင်းမရရှိနိုင်ခြင်းပေါ့နော်ဟောအဲ့ဒီဟာတွေကကျွန်တော်တို့ဟိုမလွဲမရှောင်တာကျွန်တော်တို့ကြုံတွေ့နေခဲ့ရတယ်ကျွန်တော်တို့ဟိုဒီဇာလေးတခုကျွန်တော်တို့ရိုက်ဖို့စူးစမ်းရတယ်ပေါ့နော်အဲ့ဒီမှာကိုပဲအခက်အခဲတွေအကြီးမားတွေအများကြီးပါပဲအချိန်ကြာမြင့်နေပြီဖြစ်တဲ့ဗိုလ်ချုပ်ရုပ်ရှင်ကိုအကောင့်ထဲပေါ်ဖို့သာသနာရေးဝန်ကြီးအနေနဲ့လည်းအမြန်ဆုံးဆန္ဒရှိလို့နေတာကိုတွေ့ရပါတယ်ဒါကြောင့်လဲဇညွန့်ကြာနေတဲ့မင်းထင်ကိုကိုကြီးနေရာမှာအပြောင်းလဲအဖြစ်လူမင်းကိုတောင်းဝန်လွှဲပေးလိုက်တာဖြစ်ပါတယ်။အဲ့ဒီအခါမှာလဲရခင်ဖွဲ့စည်းခဲ့တဲ့ရုပ်ရှင်ဖြစ်မြောက်ရေးကော်မတီလိုဖြစ်လာမယ်လို့ဝေဖန်မှုတွေထွက်ပေါ်ခဲ့ရပြန်ပါတယ်။အဓိကတော့ဝေဖန်တာတွေကိုရင်ဆိုင်ဖို့တတ်တိရတော့အများကြီးမလို့ပါဘူး။ဒီလှုပ်ချင်တဲ့အလုပ်တစ်ခုပေါ်မှာကိုတကယ်ယုံကြည်ချက်ရှိသလား၊ကိုစိတ်ကတကယ်ကိုလှုပ်ချင်စိတ်ပြင်းပြရလားဆိုတော့ကိုယ့်အကိုတေချာဖို့ကအရေးကြီးဆုံးပါပဲ။ပြည်ပသားဇညွန့်ကိုအခြေတည်ပြီးရိုက်ကူးသွားမှာဖြစ်ပြီးတနစ်ဆိုတဲ့အချိန်ကာလကိုပြင်ဆင်ချိန်အဖြစ်အသုံးချရိုက်ကူးသွားမယ်လို့ဆိုပါတယ်လူရောက်တဲ့အမြင်ကတော့ကျွန်တော်ကတော့မလွယ်ဘူးမလွယ်ဘူးဖြစ်နိုင်ဖို့မလွယ်ဘူးကားကောင်းထွက်လာဖို့မလွယ်ဘူးလို့ကျွန်တော်ထင်တယ်ပေါ့နော်အထုပ်ပတ်တိရိုက်ကူးတဲ့အခါနိုင်ငံတကာကပင်လွဲချော်လေးရှိတာကြောင့်ဗိုလ်ချုပ်ရုပ်ရှင်ရိုက်ကူးခြင်းထက်ရှိပြီးသားရုပ်ရှင်ပြင်တွေကိုအကောင်းဆုံးထိန်းသိမ်းပြီးပြသခြင်းကတင့်တော်တယ်လို့လည်းဆိုပါတယ်ကျွန်တော်တို့အားလုံးရဲ့ရှင်ထဲမှာဗိုလ်ချုပ်အောင်ဆန်းဆိုတာရှိနေပြီသားအားလုံးရဲ့အထွတ်မြတ်ပုဂ္ဂိုလ်ဖြစ်ရှိပြီသားပေါ့နော်ရှင်ထဲကဗိုလ်ချုပ်အောင်ဆန်းတက်တာတဲ့ပူပြီးတော့တာတဲ့ရုပ်ရှင်ရိုက်နိုင်ဖို့ဆိုတာမဖြစ်နိုင်ဘူးလို့ကျွန်တော်ထင်တယ်နိုင်ငံရဲ့ရုပ်ရှင်အဆင့်ကျဆင်းနေခြင်းကလည်းဗိုလ်ချုပ်ရုပ်ရှင်အတွက်စိုးရိမ်စရာတစ်ခုအနေနဲ့ရှိနေခဲ့ပါသေးတယ်တန်ညုံကောင်းကောင်းရေးနိုင်ရမယ်ပြီးရင်နောက်တစ်ခုက pro ပေါ့နော်ကျွန်တော်တို့ဟိုရှေးဟောင်းရုပ်ရှင်ကားတွေရှေးဟောင်းအတ္တပတိတွေအထုပ်ပတိတွေပြောင်းရတဲ့ခါကျတော့ဒီကိုရေးရာသွင်းပေါ့နော်ရာသွင်းတွေပြောင်းရတဲ့ခါကျလို့ရှင်သူတို့ခစ်တွေနဲ့လောက်ရမယ်ကျွန်တော်ယူမာ research အရနေပေါ့နော်အဲ့ဒါလေးဥမာ set designer ပေါ့အဲ့ဒါဆက်အဲ့ဒါခုနကကျွန်တော်ပြောပါ set designer တွေဇန်ညွန်းနေအဲအမတရုပ်ဆောင်နေဇန်ညွန်းမှာစကားဇန်ညွန်းမှာအကုန်ပါပြီပြောရရင်တော့ဇန်ညွန်းမှာစကားပြောတာတွေပါပြီအားလုံးအထက်မှာပါသွားရောအဲ့ကောင်ကြီးမနိုင်မချင်းတော့ဘာမှလုပ်လို့မရမီတို့ပင်စိုးစေကမူလက်ရှိဒါရိုက်တာဖြစ်တာဝန်ယူလိုက်ရတဲ့လူမင်းအနေနဲ့ဝန်ကြီးဌာနတွေရဲ့ပံ့ပိုးမှုနဲ့အတူရိုက်ကူးဖို့ပြင်ဆင်မှုစတင်နေပြီဖြစ်ပါတယ်ဒီပထမမူကြမ်းအတိုင်းကိုသက်ဆိုင်ရာဝန်ကြီးဌာနလိုက်ကပြင်ဆင်မှုတွေကိုစလုပ်နေကြပါပြီဆိုတော့ဒီဘက်ကပြင်ဆင်မှုတွေလုပ်နေတုံးမှပဲဒီဘက်ကလည်းအကိုကဇညွန်ကို
ကိုပြန်ပြီးတော့ထပ်ထပ်အဖန်ဖန်ဇညွန်သမားတွေနဲ့ပူးပေါင်းပြီးတော့ပေါ့နော်ဒီဇညွန်ကိုအာ development ဖြစ်အောင်လုပ်မှာပေါ့အဲ့ဒီကနေ final drop ဖြစ်အောင်လုပ်မယ် final drop ဖြစ်အောင်လုပ်နေတုံးမှာပဲတလက်ဆက်ထဲမှာလည်းပေါဝင်တဲ့တရုပ်ဆောင်တွေစည်ရင်းတွေတော့ဒီတရုပ်ဆောင်တွေရှာဖွေတာတွေတပြိုင်နဲ့အကုန်လုံးဖြန့်ပြီးလုပ်သွားမှာပေါ့ဘုဂျိုရုပ်ရှင်ကို2019ခုနှစ်မှာအစပြုရိုက်ကူးပြီးနှစ်ဆုံးမှာယုံတင်နိုင်ရမယ်လို့ဆိုပေမဲ့6နှစ်ကျော်ကြာခဲ့တဲ့ရခင်အဖွဲ့ဟောင်းရဲ့ပုံရိပ်ကြောင့်လှုပ်လှုပ်ရှားရှားအားပေးမှုကိုတော့မမြင်တွေ့ရတော့ပါဘူးရုပ်ရှင်ရိုက်ကူးမှုနဲ့ပတ်သက်ပြီးအဓိကတရုတ်ဆောင်ဖြစ်သူတွေကိုပင်အင်တာဗျူးဖြေရန်ကန့်သတ်ထားခင်ရတဲ့ဘုဂျိုရုပ်ရှင်အလားအလာအတွက်အခုလိုမှတ်ချက်တွေလည်းရှိနေခဲ့ပါတယ်လူစဲမှုစဲတော့မရှိဘူးနော်ဒါပေမဲ့ထွက်လာအောက်ကောင်းတော့ကြည့်တတ်တယ်လူသွဲမှုဆိုဘသူပဲရဲ့ဗျာဒါမဲ့ထွက်လာအောက်ကောင်းကိုကြည့်တတ်တယ်အဲ့တော့ကျွန်တော်အောက်ကောင်းနေလိုက်ကြည့်တော့ခါကျတော့အဆင်မပြေဘူးပေါ့နော်အရင်ကွန်မန်ဒင်းကိုနေတော့နည်းနည်းဟုတ်ရှိရပေါ့နော်ဘယ်လိုထွက်လာမလဲသူရဲ့ဂျန်နီယာစတိုင်မဟုတ်တာကျွန်တော်ပြောချင်တာသူရဲ့ဂျန်နီယာစတိုင်မသူကအချစ်ကားတွေရိုက်တယ်ပြီးရင်နည်းနည်းဟို psychological ဆန်တဲ့ဟာတွေရိုက်တယ်ပေါ့နော်ဒါမဲ့ဒီလိုအထုပ်ပတိကိုရိုက်ဖို့တော့သူတအောင်ရမ်းကြည့်ရပေါ့နော်အဲ့တော့သူပြင်ဆင်နေတာကိုနားလေတယ်ဒါမဲ့သူထွက်လာလို့ရှိရင်လည်းဟိုအရင်ကားရလို့ပဲနည်းနည်းဟိုဘယ်လိုပြောရမလဲဖောက်ထွက်မယ်ဆိုတော့ခံစားရတယ်အဲတုန်းကဒါမဲ့အခုကြတော့ဘယ်လိုဖြစ်လဲဆိုတော့အခုကြတော့ကျွန်တော်အပြင်အောက်ကန်းတွေပဲကြည့်တာပေါ့နော်အောက်ကန်းတွေကြည့်ရတော့အဲ့အောက်ကန်းတွေမှမကြိုက်တာပေါ့နိုင်ငံတကာကအထုပ်ပတ်တိစကားတွေလိုအောင်မြင်မှုတနေရာရဖို့ထက်ပြည်သူနဲ့ဗိုလ်ချုပ်ဝေးကွာမသွားဖို့တော့စ조사ရိုက်ကူးဖို့လိုအပ်နေပါတယ်ဗိုလ်ချုပ်ဂျပန်တော်လိုင်းရတော့စပါအဓိကတော့ဒီကားရိုက်ဖို့အတွက်အကွက်ကြီးမားဆုံးစိတ်ခေါ်မှုကတော့ပြည်သူပြည်သားတွေရဲ့မျှော်လင့်ချက်အရန်ကြီးနေတာပဲဗိုလ်ချုပ်ကလည်းအရန်ချစ်ခင်ကြည်ညိုကြတဲ့ခါကျတော့ဗိုလ်ချုပ်ရဲ့သိခါတော်၎င်းလောက်ရက်ကိုတော်၎င်းမပီပြင်းမှထိခိုက်မှစိုးရင်စိတ်တွေမြင့်တက်နေတာပေါ့နော်အဲ့ဒါကိုတော့အကြီးမားဆုံးစိတ်ခေါ်မှုပဲဒါပေမဲ့အကူကပြောနိုင်တာကအဲ့ဒါဒီအဲ့ဒီစိုးရင်တဲ့သူတွေနဲ့ထပ်တူအကူလည်းစိုးရင်ပါတယ်အကွက်ဒီတာဝန်ကြီးကိုယူရမဲ့သူဖြစ်တဲ့အတွက်အစပေါင်းများစွာပို့ပြီးစိုးရင်ပါတယ်လို့အဲ့ဒါကြောင့်အဖက်ဖက်ကပညာရှင်တွေလိုအပ်ချက်တွေကိုပြည့်စုံအောင်အခုဆိုလို့ရှိရင်လည်းအဆင့်မြင့်ဆုံးနိုင်ငံတော်ကားတကားပါပဲဝန်ကြီးဌာနအသီးသီးကတက်ဆိုင်ရာအခန်းခံနားလိုက်အားလုံးဝိုင်းပြီးပန့်ပိုးကူညီပြီးလှုပ်ကြမှာဆိုတော့ဟိုအရင်ကြီးနဲ့မစိုးရိမ်ပါနဲ့လို့အကောင်းဆုံးဖြစ်အောင်လည်းကိုယ်တို့စ조사ပါမယ်လို့လက်ရှိဘတ်ဂျက်38,000အပြင်ဝန်ကြီးအာမခံချက်နဲ့30,000ခွဲအကုန်ခံပြီးရိုက်မှာဖြစ်တယ်လို့ဒီထက်ပုံမူကုန်ကြနိုင်ခြေရှိတဲ့ဗိုလ်ချုပ်ရုပ်ရှင်ဇာတ်ကားတကယ်ပဲထွက်ရှိလာမလားရခင်ကလူတည်င်းစကားအဖြစ်ပြန်ပြောက်ွယ်သွားမလားဆိုတာကိုတော့စောင့်ကြည့်ရမှာပဲဖြစ်ပါတော့တယ်အခုလိုနိုင်ငံတော်အရေးကြီးနေတဲ့အချိန်မှာတရက်ဆိုလည်းတရက်ကျွန်တော်တို့အချိန်ဆောင်နေလို့မဖြစ်ဘူး